Hello အားလုံးပဲမင်္ဂလာပါ System Sharing Corner Channel လေးကနေပြီးတော့ကြိုပြလိုက်ပါတယ်အခုပြောပြပေးခြင်းတဲ့အကြောင်းအရာကတော့ဒီ AutoCAD မှာ dimension တွေပေါ့နော်ဒီ1500ဆိုတဲ့ dimension ကိုချဲ့ခြင်းနဲ့2000ဖြစ်ရှင်နဲ့2500ဖြစ်ရှင်နဲ့3000ဖြစ်ရှင်နဲ့အဲ့ဒါဆိုလို့ရှိရင်ဘယ်လိုချဲ့မလဲဒီဥစ္စာတွေအကုန်လုံးကိုထားပါတော့1500နဲ့2000ပြောင်းခြင်းနဲ့ဆိုရင်ဒီရတဲ့အကုန်လုံးကိုဘက်ကို900ရွှေ့မလားအဲ့လိုမဟုတ်ဘဲနဲ့အလွယ်နည်းအမြန်နည်းတွေကိုပြပြကြမှာတယ်အခုဒီ1500နဲ့2000ပြောင်းမယ်เนาะအဲ့ဒါဆိုလို့ရှိရင်ရမယ် command တွေကကြတော့ s enter အရှိကတော့ stretch stretch ပေါ့နော်ဒီ object တွေကိုလိုတလို့ချုပ်မယ်ချက်မယ် stretch enter ဆိုလို့ရှိရင်သူက select object ဆိုပြီး selection ပေးခိုင်းတယ်အခုလုပ်ရှင်တာကဒီ1500 dimension ကိုလုပ်ရှင်တာဖြစ်တဲ့အတွက်1500 dimension ထိရအောင် selection right to left ပေးမယ်ညာဘက်ကနေဘယ်ဘက်ကိုပြီးမယ်1500နော်ဒီ1500ရဲ့ dimension ကိုခလေလောက်မှရအောင်လို့ selection မှတ်ပေးလိုက်မယ် selection ဝင်သွားပြီဆိုလို့ရှိရင် enter လေးခေါက်ပေးမယ် enter နဲ့ပြီးတော့လို့ရှိရင်ဒီမှာ specify base point သတ်မှတ်ပေးပါဆိုလို့ရှိရင် base point ကိုကြိုက်တဲ့နေရာမှာသတ်မှတ်ပေးလို့ရတယ် base point သတ်မှတ်လိုက်ပြီးသတ်မှတ်လိုက်လို့ရှိရင်သူ direction ပြပေးရမယ် direction ညာဘက်ကိုသွားလို့ရှိရင်ဒီထောက်မှာ dimension ကျဲသွားမယ်ဒီဘက်ကိုသွားလို့ရှိရင် dimension ကကျင်းသွားမယ်ဆိုတော့1500နဲ့2000ဖြစ်စင်တာဆိုတော့ညာဘက်ကို direction ပြမယ်ပြရတာလို့ရှိရင်ကိုတိုးကျင်တဲ့ပမာဏကိုလည်းထည့်မယ်1500ကနေ2000ဖြစ်စင်တာဆိုတော့900ထက်တိုးမှာမလို့900လို့ရိုက်ထည့်မယ်ပြီးရင် enter ခေါင်းမယ်အဲဆိုရင်ဒီ1500 dimension လေးက2000ဖြစ်သွားပါပြီဖြစ်ပါပြီ okay let me do it again နောက်တစ်ခါပြန်ပြပေးမယ်နော်အခုဒီ2000ကို1000ပြန်ပြောင်းမယ်နော်1000ပြန်ပြောင်းမယ်ဆိုရင် s enter select from right to left ညာဘက်ကနေဘက်ကို selection ပေးမယ်ဒီကိုပြောင်းခြင်းနဲ့နေရာထီကိုသွားပြီးတော့ selection ပေးမယ်ညာဘက်ကနေဘက်ကိုပေးရမယ်နော်ရောက်သွားဆိုလို့ရှိရင်ဒီ2000 dimension မှာပေးပြီးသွားရဆိုလို့ရှိရင် enter ခေါက်မယ် base point ရှာမယ်ရှာပြီးသွားရင်ညာဘက်ကိုသွားမှာလားဘယ်ဘက်ကိုသွားမှာလားအခုကပို့ပြီးနေကျင်တာမလို့ဘယ်ဘက်ကိုသွားမယ်2000ကနေ1000ဖြစ်စင်တာမလို့1000ပဲဟိုဘက်ကိုချုပ်မှာပေါ့နော်1000 enter ရိုက်ထည့်လိုက်လို့ရှိရင်ဒီ2000 dimension က1000ဖြစ်သွားပါတယ်ဒါကတော့ဒီ object dimension တွေကိုအဆုံးအဆက်လုပ်တဲ့အခါမှာရန်လွယ်ကူပြီးတော့မြန်ဆန်တဲ့နည်းလေးဖြစ်ပါတယ်တကယ်လို့ဒီ drawing ထဲမှာ object တွေအရင်ရှုပ်နေရဆိုလို့ရှိရင် layer လေး off လုပ်ပြီးတော့ကိုလိုချင်တဲ့ဟာလေးကိုပဲခြံပြီးတော့ stretch ကိုသုံးလိုက်လို့ရှိရင်အဆင်ပြေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ရှင်